Hello အားလုံးပဲမင်္ဂလာပါဗျကျွန်တော်အခုဒီ project လေးမှာဘာလို့လုပ်ထားလဲဆိုတော့ကျွန်တော် survey လေးပေါ့နော်ဒီ survey ကိုဆိုင်ငယ်ဒီမှာပါတဲ့ wire ပုံစံနဲ့တပုံစံနဲ့တူအောင်လို့နီးကပ်ဆုံးတူအောင်လို့တော့လိုက်ပြီးတော့ဆင်ထားတာပါပုံမှန်အဖြစ်မီးတွေ signal မီးတွေဟိုးနေဒီလောက်ပါပဲကျန်တော့တိတ်မရှိပါဘူးအဲဒါဆို survey နေမှာကဆိုင်ငယ်ဒီမှာကျတော့ signal မီးတို့ရှေ့မီးကြီးတို့ brain မီးတို့ပါပြီးတော့ဒီ survey မှာကြာတိတ်ပြီးတော့မတွေ့ရလို့ကျွန်တော်ဒီ survey ကိုလိုက်ပြီးတော့သူအဲ့ဒီဆိုင်ငယ်တွေကိုသူ့ယူလိုက်ပြီးတော့ဆင်ထားတာပါအခုဒီမှာဆိုရင်ဒါကတွဲဖို့ဘက်ထရီပါဒီမီးတွေအားလုံးဒီဘက်ထရီတစ်လုံးနဲ့နေပြီးတော့ပဲအားပေးတာပါဒါဆိုဒါထွေခန်းကလက်ကင်မဖြတ်ပြီးတော့သုံးထားတာဖြစ်တဲ့အတွက်ဘက်ထရီကဖြုတ်လို့တက်လို့ရပါတယ်အဲကျွန်တော်ဘက်ထရီအားကုန်ရင်နောက်တစ်လုံးနဲ့အလွယ်တကူလဲလိုက်ရုံပါပဲအခုကျွန်တော်ဆိုင်ရဲ့ signal အတွက်ဆိုရင်ဒီမီး flasher ပေါ့ဒီ flasher ဘူးကိုသုံးထားပါတယ်ဒါပေမဲ့ဒီ flasher ကကျွန်တော်ဒီတွဲဖို့လောက်နဲ့အလုံးမလို့ဗျမီးကတောက်လျှောက်ကြီးလင်းနေတဲ့အတွက်ကြောင့်မလို့ကျွန်တော်ဂျားထဲမှာ voltage converter လေးတစ်ခုကိုထပ်ပြီးတော့ခံရပါသေးတယ်ဒီအားဆိုရင်ဒီအခုရှိနေတဲ့တွဲဖို့မှာ73ဖို့14ဖို့15ဖို့စသဖြင့်ပေါ့မျိုးပြောင်းပေးလို့ရတဲ့ converter လေးပဲဖြစ်ပါတယ်အခုဒီ flasher ကဘယ်ဘုတ်မှာအလုပ်လုပ်ပါလဲဆိုတော့သူက73ဘုတ်ကြော်လောက်မှာလုပ်လို့ပါအဲအကြောင်းကျွန်တော်73ကျော်လောက်မှာပဲချိန်ထားပါတယ်ချိန်ချင်းတော့ဒီ screw လေးကိုလှည့်ပြီးချိန်လို့ရပါတယ်အခုကကျွန်တော်ဒီမီးတွေအောင်တော့သုံးတော့မယ်ဆိုရင် close ဖွင့်လိုက်ရုံပါပဲအဲ close ဖွင့်လိုက်မယ်ဆိုရင်ကျွန်တော်ဒီအပေါ်ကမှာတတ်ထားတာက volt meter ပေါ့နော်သူရဲ့ volt ကိုပြရအောင်ကျွန်တော်ချိန်တာ3.4 volt ပေါ့အဲ့လိုချိန်ပေးထားပါတယ်သူတဲ့တိုးချိန်နဲ့ရတယ်ရော့ချိန်နဲ့ရတာပေါ့ကျွန်တော်ကဒီ pressure ဘူးကိုလိုက်ပြီးချိန်ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်ပဲထားလာတာပါအဲ့တော့ဖွင့်တော့တခြားမီးတွေအကောင်လုံးကတော့အလုပ်လုပ်ပါပြီကျွန်တော်ဘာတက်ထားလဲဆိုတော့ဆက်လောက်ရှင်းပြပါမယ်ဒီနောက်မှာဆိုရင်တက်ထားတာတွေက signal နဲ့brain မီးအတွက်ပါဒီဘေးနာအစင်းရောင်နှစ်ခုอ่ะဆိုရင်ဘယ် signal နဲ့ညာ signal အတွက်ဖြစ်ပါတယ်ဒီအပေါ်နဲ့အောက်အနေရောင်နှစ်ခုอ่ะဆိုရင် brain မီးပေါ့နော် brain ဘယ်ညာနှစ်ခုပြောမှဆိုဒီကမီးတစ်ခုဒီကမီးတစ်ခုပေါ့ဒီအလဲကကြတော့ဆိုင်လင်မီးအတွက်အတော့ပါလဲဆိုတော့ရှေ့မီးကြီးဖွင့်တဲ့နောက်မီးပါတောက်လျှောက်လင်းနေမဲ့မီးဖြစ်ပါတယ်အခုကျွန်တော်ရှေ့မှာဆိုရင်ဗာမီးရဆင်ထားလေးဆိုရင်ဒါဘယ် signal နဲ့ညာ signal နှလုံးမှာဒီရှေ့မှာကတော့ဟိုးနှစ်ရှေ့မီးကြီးတစ်လုံးပါပါတယ်ဒီမီးတွေအားလုံးကတော့ဒီလောက်ပါပဲအခုကတော့ဒီ handle bar မှာတက်ထားတဲ့ cloud တွေကြောင်းလည်းပြောရှင်းပြသွားပါမယ်အခုဒီ handle bar မှာဆိုရင်တစ်ခုနှစ်ခုသုံးခုပေါ့နော်ဒီကတော့သူဒီဘဲကပါတဲ့ဟာပြောကြောင်မပြောတော့ပါဘူးဒီမီတီကျွန်တော်ထည့်ထားတာ3ခုဒါနဲ့ဆိုရင်4ခု5ခုပေါ့5ခုတော့ပဲရှိပါတယ်ပြီးကြမှာ limit switch ကတစ်ခုဒီဘက်မှာတစ်ခုဆိုတော့နှစ်ခု limit switch နှစ်ခုထပ်ထည့်ထားပါတယ်ဒီဟာဆိုရင်ဒါရှေ့မီကြီးအတွက်ပါဒီနောက်ကတော့မလိမ့်နဲ့ဘာလို့လဲဆိုတော့ကျွန်တော်ကသူ့ကိုရှေ့မီးကြီးကိုမီးကြီးတစ်လုံးပဲဖွင့်ထားစေကြီးပေါ့နောက်မီးကိုမှမီးဟိုရှေ့မီး flat နဲ့ဟိုစုံဆင်ထားတာပေါ့ဒီမှာပါအခုကျွန်တော်ရှေ့မီးကိုပြန်ပိတ်လိုက်မယ်ဒါကတော့မီး flat ပေါ့အဲ့မီး flat လေးမှာနောက်မီးနဲ့သွားပြီးတော့ဆင်ထားတာပါကျွန်တော်နောက်မီးကိုပြန်ပိတ်လိုက်ဒါကတော့ဟွန်ပါတွေကတကယ်ဆင်လို့ရပါမယ်တကယ်အဓိကကြားတဲ့ဟာတွေကဒီမှာပါဒါတွေကတော့တကယ်အသုံးဝင်ပါတယ်ကျွန်တော်ဒီမှာဒါဆိုင်မှာပါတဲ့125ဘိန်းတွေမှာတုံးတဲ့ signal switch ကိုပဲတုံးထားတာပါဒီအပေါ်ကလက်ကင်ကတော့ကျွန်တော်ရှိတဲ့ဟာတွေပဲအဆင်ပြေလောက်ထားရတာပေါ့အခုကျွန်တော်တို့ဘယ်ကွင်းမယ်ဆိုရင်ဘယ်ကိုတုံးလိုက်ရုံပါပဲဒါပြန်ပိတ်တာပါအခုဒီမှာ73ဘို့လောက်ချိန်ထားတာပါပဲသူကဘာကြောင့်လဲတော့မသိဘူးမိတ်တဲ့နေရာမှာအလုံးအားလုံးမမိတ်သွားပဲနည်းနည်းလေးပဲမိတ်သွားတယ်ဒါရောတစ်ချက်ရှိပါတယ်ညာဘက်ဆိုလဲညာဘက်ကွင့်မယ်ဆိုရင်ညာ signal ပေါ့ဟုတ်ကဲ့ဒါတော့ signal တက်ပါအခုရေးကြည့်တာကbrake ပါဆိုင်ကနေမှာဆိုတော့ဒီတိုင်းပါပဲရှေ့ brake ညင်ချင်းင်း brake ပဲနင်းနေနောက်မီးကလင်းလာတာနောက်မီးနေလင်းတာပေါ့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်စပိန်မှာလည်း brake ထည့်ပေးထားပါပဲ
ဘယ်လိုထည့်ထားလဲဆိုတော့ဒီစပိန်မှာတော့ခလုတ်ကတီးတန့်ပါမလားအဲ့ဒါကြောင့်မလို့ limit switch ကိုပဲအဆင်ပြေလို့တတ်ထားပါတယ်ဒီမှာ brake guide မှာ guide နဲ့ခလုတ်ကိုဒီမောင်းတန်လေးနဲ့ဆက်ထားတာပါအခုဒီမှာဆိုရင်ဒါခလုတ်ကပိတ်နေတယ်ဆိုရင်သူက connection မရှိတဲ့အနေထားပါကျွန်တော် brake ကညှစ်လိုက်မှဆိုရင်ခလုတ်ကပွင့်သွားပြီး connection မိသွားတဲ့အနေထားပါအဲ့ဒီအချိန်မှာနောက်မီးကလင်းလာမှာဖြစ်ပါတယ်ကျွန်တော်ခုညှစ်ထားလိုက်မယ်နော်ဒါအပေါ်ဘက်ပါကျွန်တော်လက်ကိုပြန်လွတ်လိုက်တော့ဒါနောက်တစ်ဖက်ပါအဲ့လိုစုံညစ်လိုက်ရင်လည်းမီးနှလုံးလုံးလင်းလာပါတယ်နော်အခုစနေတော့ကတော့လောက်ပါပဲအခုဒါဆိုလည်းဒီကော်ပြားကိုကျွန်တော်ဒီတော့အထိုင်နဲ့တွားပြီးတော့တွေ့ထားတာပါပြီးကြမှာမီးတွေကိုလိုက်ပြီးတော့အဆင်ပြေကတ်လိုက်တာပါရှေ့မှာဒီတိုင်းမှာပဲဒီကော်ပြားလေးကိုပဲဒီဘိန်းကာပါပေါ့ကာပါမူတွေပေါက်နေရမှာနဲ့ဆွဲထားတာပါဗာမင်းပိုင်းကတော့ဒီတက်တွေနဲ့လိုက်ပြီးတော့ဖုံးထားပါတယ်တက်ရက်ဖြစ်အောင်လို့ဒီက10ဘူးလောက်ရှိနေအောင်လို့73.4ဘူးလောက်ပြောင်းပေးပါတယ်လုံးဝကုံသွားမှတာသုံးလို့မရတော့တာပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်